တုဒ္ဓအချိန်မြောက်လွန်ငင်းချမ်းသာခွင့်အမိန့်နဲ့ဖအံထောင်ကနေပြန်လည်လွတ်မြောက်လာခဲ့တဲ့88မျိုးဆက်ကျောင်းသားကောင်းဆောင်ကိုညံလင်းရဲ့ဖခင်ဦးခင်ဟိန်အသက်85နှစ်ရဲ့ဇာပနာခမ်းနားကိုဖေဖော်ဝါရီလ13ရက်နေ့ကရေဝေးတုတ်တံမှာပြုလုပ်ခဲ့ပါတယ်နိုင်ငံရေးကျင်းသားဟောင်းကိုညံလင်းရဲ့ဖခင်ဟာတားဖြစ်သူပြန်လည်လွတ်မြောက်လာပြီးတလားအကြာလူကြီးယောဂာနဲ့ဖေဖော်ဝါရီလ17ရက်နေ့ညနေ 3:34 မိနစ်အချိန်ကကွယ်လွန်ခဲ့တာဖြစ်ပါတယ်ကိုညံလင်းဟာ88မျိုးဆက်ကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်တို့နဲ့အမှုတွဲ65နှစ်ကြာခံခဲ့ရတာဖြစ်ပြီးဇန်နဝါရီလ13ရက်နေ့ကဖအံထောင်ကနေပြန်လည်လွတ်မြောက်လာတာဖြစ်ပါတယ်ကိုညံလင်းရဲ့ဖခင်ဤဇာပနာခမ်းနားကို88မျိုးဆက်ကျောင်းသားကောင်းဆောင်တွေနဲ့အတူရွှေညဝါဆရာတော်တန်ခါတပ်ပေါင်းစုကောင်းဆောင်အရှင်ကံမီယစတဲ့အချင်းတော်တွေကပြန်လည်လွတ်မြောက်လာတဲ့တန်ခါတော်တွေနဲ့နိုင်ငံရေးကျင်းသားဟောင်းတွေတက်ရောက်ခဲ့ကြပါတယ်ဒီဇာပနာခမ်းနားမှာနိုင်ငံရေးလှုပ်ဖော်ဂိုင်ဘက်တွေနဲ့88မျိုးဆက်ကျောင်းသားတွေကလွမ်းတူပန်းခြင်းတွေပို့ဆောင်ခဲ့ကြပြီးနောက်ဆုံးကာရဝပြုနှုတ်ဆက်ခဲ့ကြပါတယ်ရှင်